ဘယ်လတိုင်းကြီးတကဘာလုံးမှရှိရရပါပဲကျွန်တော်တို့တိတ်ဘာမှတူတူမရှိဘူးကျွန်တော်ဆိုရင်ကျွန်တော်လည်းကြည့်နေရကျွန်တော်ဘယ်လတိုင်းနေတာပေါ့အဲ့လိုမျိုးကိုသတိမထားမိခဲ့ဘူးဘယ်လတိုင်းကြီးချစ်သူစီကကျွန်တော်တိတ်မဆိုင်ဘူးတဲ့ကိစ္စဘယ်လိုပြောရမလို့14ရက်နေဆိုတော့4ရက်လို့သိရပါပေါ့အဲ့လိုဖြတ်သန်းဖို့စဉ်းစားထားတဲ့ရက်တွေထဲမှာတော့မပါဘူးဗျဒါကပြီးတော့အသက်ရွယ်ကြောင့်လည်းဆိုင်မှာပေါ့အဲ့မှာကျွန်တော်လည်း30တောင်ကျော်လာပြီကလေးတွေကျော်တော့မျိုးပေါ့လေထုတ်မှာပါကျွန်တော်ဒီနေ့ထဲမှာစိတ်နဲ့လူဆိုတဲ့ခွေလေးထွက်နိုင်အောင်စူးစမ်းနေပါတယ်ဟုတ်ပရိသတ်ကို16ရက်နေ့ February 2019စနေနေ့ညစဉ်ကျောင်းမှာမမိပါနဲ့လို့ဖြစ်အောင်လာခဲ့ပေးကြပါလို့ပြီးတော့ဘေးကင်းပြီးတော့ပတ်စံနေအများကြီးရပြီးစိတ်ချမ်းသာကြပါစေဟုတ်ကဲ့ကျေးဇူးပါ